မောင်တုတဲကနေပြီးတော့ဖောက်ချက်ဖို့ကိုပိုင်အလင်းရောက်လေးတွေနဲ့ကျွန်တော်တို့စစ်တောင်းနေပေါ့ဗျာကျွန်တော်တို့ရဲ့လူသားတယောက်ရဲ့ရပိုင်ခွင့်နေနဲ့ကျွန်တော်လုပ်တာပေါ့လားရေမှုတို့ရဲ့တောင်းဝန်လေးဝတရားတွေကိုလည်းနောက်ဆက်ဖြစ်စေရပါဘူးဒီလိုခဏလေးလမ်းလေးနဲ့ဖယ်ပေးပါဗျာကျွန်တော်တို့ကြောင့်ကျန်တဲ့လူတွေပြေးသွားတယ်မကောင်းပါဘူးဗျာကျွန်တော်ဘာပြောအခုချူတောင်းမဲ့ထဲမှာဒါတမတော်လူရဲစားတဲ့ဝန်ထမ်းရန်တွေအတိအကျမိသားစုဝင်တွေလည်းကျွန်တော်တို့နဲ့အတူဒီပြတ်တဲ့ရက်စင်မီပြတ်တော့တဲ့ဝေဒနာဒုက္ခကိုခံစားနေကြပါသူတို့တွေလည်းကျွန်တော်တို့နဲ့အတူဒါကောင်းမွန်တဲ့တာယာတဲ့ဒီဘဝရလာဖို့ရက်စင်မီမှန်တဲ့အထက်မှာသူတို့လည်းခံစားစီကျွန်တော်တို့တောင်းမဲ့ဆူတောင်းပေးမဲ့အထက်မှာအားလုံးသောလူတွေအတွက်ကျွန်တော်တို့ဆူတောင်းပေးမယ်ဆူတောင်းပြီးတယ်နဲ့ပြီးပါတယ်ကျွန်တော်ဗုဒ္ဓဘာသာရဲ့အလိုရကျွန်တော်တို့ဖြစ်ချင်တဲ့စိတ်ဆန္ဒလေးကိုတရားစီမှာဆူတောင်းတယ်ရင်းနှီးပြီးအဲ့ပြောပိုင်တော့ဘာလဲဟိုလာလို့ချင်းတွေ့ရရေးရတယ်ဟုတ်ကဲ့ပါလောက်ပါဟုတ်ပါပြီတော့လမ်းလေးတစ်ချက်ဖယ်ပြပါဗျာကျွန်တော်တို့စနစ်တစ်ခုရဲ့အုပ်ချုပ်မှုအောက်မှာကျွန်တော်တို့နေပေါင်းများစွာတီးခံခဲ့ပါတယ်နားလည်မှုတွေပေးခဲ့ပါတယ်ခုချိန်မှာတော့ကျွန်တော်တို့တိုင်းပြည်ကိုပြည်ပြောင်းလဲလမ်းစာတွေလုပ်နေတဲ့သမ္မတကြီးကိုယ်တိုင်ကစပြီးတော့ကောင်းမွန်တဲ့အစိုးရတန်ရှင်းတဲ့အစိုးရနဲ့တိုးတက်တဲ့နိုင်ငံဖြစ်အောင်တည်ဆောက်မယ်ဆိုပြီးတော့ဂတိခံဝင်ချက်တွေအလီလီပြုတိုးတက်မှုလမ်းစာတွေနဲ့လှုပ်ဆောင်တဲ့ချိန်မှာကျွန်တော်တို့နိုင်ငံသားတွေအတွက်အရေးကြီးဆုံးဖြစ်တဲ့ဒီလျှက်စစ်မီးကိုဟလာလက်စစ်ဝင်ကြီးတာဝန်ရှိတဲ့အကြီးဆုံးပုဂ္ဂိုလ်တူကကိုပဲပိုလန်နဲ့အကြောင်းရောင်းထုတ်ရပါတယ်လို့ပြောပါတယ်။ဒါကြောင့်ကျွန်တော်တို့ကအခုအချိန်ဒီမှာကျွန်တော်တို့ခင်ဗျာမီးပြတ်တဲ့ဒုက္ခကလေးရောလူကြီးရောလုံသားဝန်ထမ်းရန်တွေအားလုံးသိသိမကြံခက်ခဲဒုက္ခတွေကျွန်တော်ကြုံနေရပါတယ်။အဲဒါကြောင့်ကျွန်တော်တို့ဟာကိုယ့်ရဲ့ပင်ကိုအလင်းအောင်လေးနဲ့တဘာဝပေးတဲ့ဖျောင်းနိုင်မီးလေးနဲ့ကင်ထွန်းညှိပြီးတော့ပိုလန်နေတဲ့လျှက်စစ်တွေကိုကျွန်တော်တို့ပြန်ပေးပါဆိုကျွန်တော်ဆုတောင်းပါပါ။နော်အဲ့တော့ကျွန်တော်တိုင်ပေးတဲ့စူတောင်းတစ်ခုကိုအားလုံးတက်ညီလက်ညီလေးဆိုပေးပါနော်ဟုတ်ပြီမယ်ဟုတ်ကဲ့ပါခင်ဗျာပြောင်းနေမိလေးထုံးပါအောင်မြင့်ပါအောင်မြင့်နိုင်မြင်နိုင်စရာမြင်လိုက်ပါမြမမြမတွေသာရပါစေမြမမြေကမြမာတာမြမတွေသာရပါစေမြမမြေကတယံဇာတမြမတွေသာရပါစေကျွန်တော်တို့အားလုံးပြည့်စင်မီကို24နာရီထွန်းညှိခွင့်ရကြပါတယ်နိုင်ငံတော်ကြီးခင်ဗျာဖြည့်စွမ်းပေးကြပါခင်ဗျာအားလုံးဆုတောင်းပေးပါခင်ဗျာကျွန်တော်တို့အားလုံးပြည့်စင်မီကို24နာရီမပြတ်ရရှိကြပါတယ်ဒါကြောင့်ကိုစီယခုလိုဖျောင်းနိုင်မီများထွန်းညှိပြီးဆုတောင်းပါတယ်ခင်ဗျာနိုင်ငံ